ဂျဒီဒူဝမ်မီဒီယာရဲ့ခေတ်ပြောင်းရေးမှုအစီအစဉ်မှာပကြီတန်းထည့်ရဲ့ Beauty is in our own hand လို့အမည်ပေးထားတဲ့တကူတော်ပကြီပြပွဲကိုစီစဉ်တက်ဆက်လိုက်ပါတယ်ပကြီတန်းထည့်ကို1958ခုနှစ်တွင်ရန်ကုန်မြို့တွင်မွေးဖွားခဲ့ပြီးအလဲရန်ကျောင်းသားအရွယ်ကစပြီးပကြီကိုစတင်ရေးဆွဲခဲ့သူတူဖြစ်ပါတယ်1989ခုနှစ်ဂျပန်နိုင်ပြပွဲများတွားရောက်ပြသခဲ့ပြီး1992ခုနှစ်တွင်ချီတာဂရိုင်ဥရရာစုမြို့နယ်ပြပွဲတွင်ဒုတိယတတိယနှင့်မြို့တော်ဝင်စုကိုရရှိခဲ့ပါသည်1996ခုနှစ်မှ2004ခုနှစ်အတွင်းအနုပညာပြပွဲများကိုဂျပန်အင်တာနက်ရှင်နယ်အတ်တစ်ကလပ်နှင့်အတူပါဝင်ပြသခဲ့ပြီးအကောင်းဆုံးနီးစနစ်တည်ထွင်ဖန်တီးမှုစုကိုရရှိခဲ့ပါသည်ကျွန်တော်ကတော့ဒီနှစ်စာတွေကနှစ်တစ်နှစ်စပြီဆိုတော့ဗပကြီးဆရာဘယ်လာမှဖွဲ့ပွဲလုံးမှာလို့သူတို့ပြောထားတာပေါ့ဖန်တီးတာကတော့သူတို့အိုင်ဒီယာနဲ့သူတို့ဖန်တီးကြတာကိုတန်းထိပ်ပွဲကတော့သူရေးနေကြသည်လန်စကိတ်တွေဝယ်ရရှုခင်းတွေဝယ်သူကလူပုံလေးတွေနဲ့အဲ့လိုကတ်မဲ့ခေါလာဆိုတော့ကျွန်တော်စဉ်းစားမိတာလေအဲကဲလူနဲ့တဘာဝတရားဒီလိုအတူတူတွဲနေကြတယ်တဘာဝတရားတွေလှပဖို့တဘာဝတရားတွေတည်တန်းဖို့နော်ဆိုလို့ရှိရင်အပြန်အလှန်ပေါ့ထိမ့်သိမ်းစောင့်ရှောက်မှာလူတွေထိမ့်သိမ်းစောင့်ရှောက်မှာဒါတွေကတကယ်ဆက်လက်နှပ်ပါနေမှာဆိုတော့အဲ့နံပါတ်လေးရွေးပြလိုက်တာမှတော့ဒီနိုင်ငံမှာရှိတဲ့လူတွေနဲ့ညီမတောတောင်နေနဲ့အလှတွေကိုပြကြင်လို့ဒီဒီဟိုနေဒီဒီဇီကားတွေဖန်ပြီးပြတာပေါ့လူတွေရဲ့ portrait တွေကိုဒီဓာတ်ပုံတွေနဲ့အများကြီးရေးဦးရယ်လေဒါပေမဲ့ရှုခင်းတဲ့ဓာတ်ပုံတွေဘယ်လိုရေးမလဲဆိုတော့ကြံနေရတော့ကြာပြီလေအဲနောက်တော့မှအဲ့ဒါရှုခင်းတဲ့မှာလူပုံတွေထည့်ကြည့်မယ်ဆိုပြီးတော့အဲ့ဒါပထမဆုံးစပြီးစမ်းတဲ့ပွဲလေးပေါ့ဒီပွဲကတော့အတေး association ရော Asia အဖွဲ့ဝင်ဖြစ်ပြီနှစ်စဉ်အဖွဲ့လိုက်ပါဝင်ပြသခဲ့ပြီးယခု2019ခုနှစ်တွင်စတုဒ္ဓစုကိုရရှိခဲ့ပါတယ်ပြည်တွင်းပြည်ပအဖွဲ့လိုက်ပြပွဲပေါင်းများစွာနှင့်အတူတကူတော်ပြပွဲ15ပွဲကိုလည်းပြသခဲ့ပြီးတူဖြစ်ပါတယ်ကျွန်တော်နဲ့ပါတော့ကျွန်တော်ဒီလောကထဲမှာမိတ်ဆွေဖြစ်နေတာဆယ်စုနှစ်စုကျော်ပါပြီ။ဟုတ်ဒီပြည်ကားမျိုးသားတွေလူလုံးနေတာဆယ်စုနှစ်စုကျော်ပြီလို့ထင်ပါတယ်။ပထမတော့သူကသတင်းစာတွေနဲ့ကတ်ပြီးတော့ဒီလူမျက်နှာတွေပေါ့နော်။ဖီဂါတွေလုတ်ပါတယ်။အဲ့ဒါတွေအရောက်တွေတော့လုတ်တာပေါ့နော်။အခုကချုပ်ခင်းနေပဲပါလာတော့ဟုတ်ကဲ့။ယခုပြပွဲတွင်တော့ပကြီဆရာကပုံမှန်ဖန်တီးရေးဆွဲမှုကိုစမ်းသပ်ပြီးတဘာဝတောတောင်ရှူခင်းများကြေးလက်ဒေသမြင်ကွင်းများဇေဒီဘရိုးပုံရင်များကိုလူဓာတ်ပုံများအောက်ခံထားပြီးအယောင်ဆုံးဖြင့်ပုံပေါ်ရေးဆွဲထားတဲ့လက်ရပကြီကားများကိုတွေ့မြင်ခဲ့ရပါတယ်။ဘာမှလူပေါင်းစုံရှိတယ်လေ။နေရာလည်းပေါင်းစုံပဲ။ဒါမှလည်းတို့ရှိတာတော့တိုင်းပြည်တစ်ခုတည်းပဲလေအဲအဲ့တော့ဘယ်နေရာမဆိုဘယ်လူမျိုးမဆိုဘယ်လိုခေါ်မလဲပိုင်ဆိုင်ဆိုင်နဲ့တဘောမျိုးတော့ပါတာပေါ့မက်ဆေ့ပေါ့ကျွန်တော်ကတော့ကျွန်တော်နိုင်တဲ့လောက်လုပ်ပေးတာပါအများစုကတော့သူတို့လုပ်တာသူတို့ဖန်တီးတယ်သူတို့အိုင်ဒီယာရှာတယ်ကျွန်တော်ကပြန်ခန်းနေရာပြေးတယ်အာကိုတက်နိုင်နေရာပတ်မိုးတယ်ကျွန်တော်လောက်သာအသိအများကြီးမရှိပါဘူးအဓိကသူတို့ပဲဖန်တီးကြတာသူတို့အိုင်ဒီယာသူတို့လာတာဆွေးနွေးတိုင်ပင်တယ်အလောက်ပဲရှိတယ်ခုနကဒိတ်ရွေးတဲ့အခါကျရင်တော့သူတို့ကြူပြောထားတာပေါ့အလောက်ပါပဲThank you.
မြမပြည်ရဲ့ရတကိုရပါတယ်ပြီးတော့ကိုပတိဆရာကိုရန်လည်းဒီချင်းပြည်တို့ဘာလို့သွားပြီးတော့လေဒီဟိုကုညီကပါရီတာလုပ်တယ်ဗါလဲလုပ်တယ်လေတင်ကြေးဗါလဲလုပ်တဲ့အခါကျတော့ဒီမှာလည်းသူဒီပုံရိပ်တွေရလာတယ်ဖြစ်ပါမယ်ပြီးတော့ဒီလူတွေသုံးထားတဲ့မျက်နှာတွေပေါ့နော်ဒီပုံတပ်ပုံတစ်ခုချင်းစီရတယ်သူအဲ့ရနေရလာလို့ကျွန်တော်ထင်ပါတယ်အဲ့ဒါတော့အတိုင်းထက်အလုံးပေါ့မဝယ်ဘဲနဲ့လာကြည့်ရင်တောင်မှစိတ်ကကျဉ်းနေတယ်အခါကြီးဆိုပြန်ခမ်းမှလာနေကြလူမဟုတ်ကလေးလေးလူငယ်လေးကောင်းလေးကောင်းမလေးတက်လာဆိုရင်စိတ်ကပြိုနေတယ်ဟောရောင်းရတယ်ပါညာဆိုတော့ဒါပိုကောင်းတယ် artist လည်းကောင်းတယ် gallery လည်းကောင်းတယ်ဒီကလာကြည့်ရင်ပဲဟောတော်တော်ကျဉ်းနေပါတယ်နော်ပြဝယ်စီစဉ်ရတာအလှတရားဒုလက်ထဲမှာလို့အမိနဲ့လိုက်ဖက်အောင်ဖန်တီးယူဆထားတဲ့ဒီပကြီးပြပွဲကိုတော့ဇူလိုင်၈ရက်နေ့မှာ၁၄ရက်နေ့အထိရန်ကုန်မြို့ရောင်းမင်းကြီးလမ်းမှာရှိတဲ့နဝရေးတာလာပကြီးကံမှာပြသလျက်ရှိပါတယ်